아드리아 말이라. 아, 에이, 아동이오네가 아드리에. 나, 아버지. သမီးရောက်လာတော့အတော်လေးဝမ်းသာလိုက်တာသမီးရဲ့အဖေကမှတော့အတော်တယောက်ပဲဆိုတော့ဖြစ်နေတာဒီမှာတူတူတူဘာမှလုပ်ရှာတော့မရှိဘူးသမီးချက်လုံးပဲပေါ့နော်အတော်နဲ့အတူတူလုပ်ကြတာပေါ့ဘာမှစီရမယ်ဆံနေနော်ဒီကိုကတော့ရင်းနေချူနော်ဒီမှာတော့မင်းကိုယ်ကိုတောင်းထားပြရမယ်နော်ဟုတ်ကဲ့တော့ကျေးဇူးတင်နေတော့အခုလိုမျိုးမိသားစုမရှိတော့တဲ့နောက်မှာဒီအမမမျိုးပေါ်တဲ့ခေါ်ရတဲ့ကျေးဇူးတင်နေတော့ဆိုတော့သမီးနေတဲ့အခါမှာတော့ပြရမယ်နော်对了，对面。哇，这边怎么那么多的？张大木哦。哦，好大呗，阿多东，下张大木变成你啦。对面有阿多标铺卖你嘞。今年阿啥比罗？对面开了端来的，点到这个，阿端来了喏。今年阿啥比？阿多端来，点到阿别端没？阿多呢？就端没？阿多嘞？阿婆死了不喏？不好不来的，对面阿年年阿端来的，下张没端成。对面阿标铺啥新的店呢？对嘛，对面。တမီးကိုအတော်ကဒီအိမ်မှာပျော်ပျော်ရွှင်ရွှင်နေခိုင်းနေကို့အိမ်လိုသဘောထားပြီးတော့လွတ်လွတ်လပ်လပ်နေခိုင်းတာအတော်ဒီအတင်းတော်ကိစ္စပြောင်းဖို့ကိစ္စပြောတာအဆင်မပြေဘူးဆိုတော့အတော်ကတမီးနဲ့တော့အဆင်မပြေတော့ဘူးနော်အတူဆက်အတူဆက်တော်ပဲလေးဖြတ်ကြောင်းအော်တတော်တမီးတို့ရေဒီနေ့အစားပြီးအတူဆက်ကအတင်းတော်ပြောင်းသွားပြီနော်အဒီနေ့အစားပြီးသူ့ကိုလာခေါ်ဆရာမလို့တော့ပါဘူးအတော်ရဲ့အတင်းတော်ထဲမှာပဲခေါ်သွားတော့မယ်နော်အစလေသွားရမယ်နော Thank you.